ဥဆက်လက်ပြီးတော့ကျွန်တော်ချစ်သူလူတယောက်ကိုကြားလဲကြားတယ်မြင်လဲမြင်နေရပါတယ်အဲ့တဲ့ကိုကျွန်တော်ခေါ်ခြင်းပါတယ်ခံပြေသောချစ်တို့နဲ့တို့တဲ့ချင်းလေးကိုပြည့်တဲ့ကူဖြော်ပြပေးရအောင်နော်